cái alo mình là quá nó đi nè bọn nó đi logical function ấy sẽ thế mà logical function lúc khỏi đấy n or số đấy formula lấy được cho nó thì chẳng hạn thế mà lấy là bây giờ mà thì bạn nó đi nè mà no lên nó khu thâu ra lại chỉ bảo đấy no one and formula thì là áp nó cũng lúc mà two who áp thuế bảo mình đấy nó no two mà ra rồi or the or function thì áp được khu mà dùng phiên two thuế này điဒါနဲ့ကွာခြားချက်ပေါ့နော် n နဲ့ or နဲ့ကွာခြားချက်က n ဒီအဖြစ်နှခုံးလုံးမှန်မှ true ဟိုအဖြစ်ထွက်မယ် wrong ရင်တော့ false ပေါ့နော်တခုခုမှားတယ်ဆိုရင် false ပေါ့နော် or ဒီအဖြစ်တခုမှန်ရုံဖြင့် true ထွက်နိုင်တယ်formula တွေအများကြီးနဲ့တွဲထားတာရှိမယ်အဲ့ဒီမှာတခုမှန်လို့ရှိရင်သူက true လို့ထွက်မယ်ဒါအဖြစ်အကုန်လုံးမှန်မှ true လို့ထွက်မယ်တခုမှားနေလို့ရှိရင် false ထွက်မယ်နော်တခုမှားနေရင်false ထွက်မယ်ကြည့်ဒါဆိုရင်ကျွန်တော်တို့ရစမ်းကြည့်အောင် test အောက်မှာequal and formula နဲ့အရင်စမ်းပါမယ်ဝင်စား is ဟာလဲ 5 တန်းငယ်သလားလဲ is ဟာ 5 တန်းငယ်သလား is less than 5 is ဟာလဲ 5 တန်းငယ်သလားဆိုတော့ငယ်မငယ်ဘူးမှားတယ်ပေါ့နော်အဲ့လိုဆိုရင်နော်ပြီးရင် comma bc ဟာလဲ is ထက်ကြီးသလားလဲကြီးတယ် greater than is အဲ့ဒါခေါက်လိုက်ဒါဆိုရင် false ပေါ့နော်ဘာလို့ဆိုတော့ 5 ထက်မငယ်ဘူးလေ is ဟာ 5 ထက်မငယ်ဘူးသူက is ဟာ 5 ထက်ငယ်တယ်လို့ပြောထားတော့မှားတယ်ပေါ့နော်အဲ့ဒါခေါက်လိုက်ဒါဆိုရင် false ပေါ့ကျန်နောက်ထပ်အဖြစ်တွေရောကျွန်တော်တို့တက်ကြည့်အောင်ဒီလိုမျိုးဆွဲချလိုက်ရင်တော့အဆင်ပြေပါမလားဆိုတော့အဲ့လိုမျိုး formula တစ်ခုတည်းမတူတဲ့ဖြစ်တဲ့အတွက်သူကဆွဲချလို့မရဘူးသူကfalse အကုန်လုံးပဲ error တွေတက်လိမ့်မယ်ကဲဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ formula တစ်ခုတွက်ကြည့်အောင် equal and when the 5 ဟာလဲ5 less than 5 ဟာ is ထက်ငယ်သလားကြီးသလားဆိုတော့ 5 ဟာ is ထက်ငယ်တယ်လားမှန်တယ်ဒါဆိုရင် is မှန်တယ် comma ခံမယ် is ဟာ b ထက်ငယ်သလားလဲ is ဟာ b ထက်ငယ်တယ်ဒါလည်းမှန်တယ် is less than b ထက်ငယ်ပါတယ်လဲဒါလည်းမှန်တယ်နှစ်ခုမှန်နေပြီ b equal is b နဲ့ is နဲ့ဟာတဲ့b equal is into 2 b ဟာ is နှစ်ဆပေါ့နော်နှစ်ထပ်ဖြစ်သလားလဲ is နှစ်ထပ် a က10ဖြစ်တယ်နှစ်ဆဆိုတော့20ဖြစ်သွားတယ် b မှာလည်း20ဆိုတော့ငြိမ့်တာပေါ့နော်အကုန်လုံးမှန်တယ်သူက b equal is square to is into 2 is into 2 and ဒါခေါက်လိုက်ဒါဆိုရင် true လို့ထွက်မယ်သူကအကုန်လုံးမှန်တာဖြစ်တဲ့အတွက်5ဟာ is ထက်ငယ်သလားလဲငယ်တယ်5ဟာ is ထက်ငယ်တယ်ဟုတ်တယ် is ဟာ b ထက်ငယ်တယ်ငယ်တယ်ဟုတ်တယ်ဒါလည်းမှန်တယ် is ဟာ b ထက်ငယ်တယ် b ဟာ is ရဲ့နှစ်ဆဖြစ်ပါသလားလဲဖြစ်တယ်ဒါလည်းမှန်တယ်အဲ့ဒါကြောင့်မလို့ true ဒါဆိုရင်အဖြေက function ဒီအဖြေအကုန်လုံးမှန်မှ true ဖြစ်ပြီးတော့တခုခုမှားနေခဲ့မယ်ဆိုရင် false ဖြစ်တယ်ဒါကတော့ ရဲ့အလုပ်လုပ်ပုံလုပ်နေเนาะဒါဆိုရင် or ကိုတော့ပါမယ် or equal ဆိုရင် or နော်ရယ် or ပြီးရင် when is less than 5 is less than 5 is ဟာ 5 ထက်ငယ်ပါတယ်တဲ့ comma b less than b greater than is b ဟာ greater than is တဲ့ကြီးပါတယ်လေဒါလည်းမှန်တာပဲเนาะis ဟာ less than 5 is ဟာ 5 ထက်ငယ်တယ် is ဟာ 5 ထက်ငယ်တယ်ဆိုတော့မှားတယ် b ဟာ is တဲ့ကြီးတယ်ဆိုတော့မှန်တယ်အမှန်တစ်ခုအမှားတစ်ခုပါတဲ့အတွက်သူကအမှန်ကိုပဲယူမယ် or ဆိုတာ true ပဲအမှန်ကိုပဲယူမယ်ကဲနောက်ထပ်တစ်ခုကို formula တွက်ပါမယ် or when is less than 5 is ဟာ
5ထက်ငယ်တယ်မှန်တယ် is it less than 5 is it less than 5 is it ဟာ5ထက်ငယ်တယ်မှန်တယ်is it ဟာ5ထက်ငယ်တယ်ဆိုတော့မှားတာပေါ့နော် is it က10ဖြစ်နေတယ်5ထက်ငယ်တယ်ဆိုတော့မှားတယ် b6 ဟာ less than is it b6 ဟာ is it ထက်ငယ်တယ်လေမှားတယ်ဒါပဲနှစ်ခုမှားနေပြီပေါ့နော် b6 ဟာနောက်ထပ်တစ်ခုလာမယ် comma b6 ဟာ equal to ညီတူပါတယ်လေ is it ရဲ့လက်ထက် is it ရဲ့လက်ထက်ဒီနေရာမှာ is it into လက်ထက်နော်အဲ့တော့ခေါက်လိုက်အကောင်လုံးဒီဟာသူကအဖြစ်တွေမှားနေတာဖြစ်တဲ့အတွက်သူကဒီမှာလေအဖြစ်မှာလေအမှားလို့ပဲပြတယ်ဒါဆိုရင် or ရဲ့အဖြစ်ကအကောင်လုံးမှားတယ်ဆိုရင်တော့မှားတယ်လို့ပြတယ်အဲ့ဒီအကောင်လုံးထဲက formula အကောင်လုံးထဲကတစ်ခုခုမှန်ခဲ့မယ်ဆိုရင် true လို့ပြတယ်နော်ဒါ or ရဲ့အလုပ်နော်ကြက်တာဆိုရင်တော့ n ရဲ့အလုပ်ကအဖြစ်တွေအများကြီးထဲကတစ်ခုမှန်ခဲ့မယ်ဆိုရင်လေသူက false ပဲပြမယ်အကောင်လုံးမှန်မှသူက true ပြမယ်နော်ကြက်တာဆိုရင်တော့ logical function တွေထဲက a or formula function လေးတွေကိုနားလည်လိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အကြောင်းသူအကြောင်းသားတွေအားလုံးအဆင်ပြေကြပါစေ